ကြမင်္ဂလာပွဲမှာအလှပဆုံးဖြစ်ချင်သူတွေအတွက်ပွဲတက်ဝတ်စုံများနဲ့စပတ်ကြကြလှပချင်သူတွေအားလုံးအတွက်ဒီဇိုင်နာရင်သူဆွေရဲ့ Fashion Villa Dressing House 2019စာပေနီလာကံကိုမြန်မာနိုင်ငံရှိလူအများစုစာပေလောကထဲပါဝင်လာနိုင်စေရန်အသိပညာများမြင့်မားလာစေရန်အတွက်ရည်ရွယ်ပြီးပြုလုပ်တာဖြစ်ပါတယ်။စာရေးဆရာလောကတွင်စာရေးဆရာတယောက်အဖြစ်ဘဝတစ်ချောင်းလုံးရက်တည်တဲ့စာရေးဆရာနဲ့အခြားသံမဝန်ကြောင်းတစ်ခုကိုပြုလုပ်ပြီးစာရေးခြင်းနဲ့အချိန်မှာထားရေးတဲ့စာရေးဆရာဆိုပြီးနှမျိုးရှိပါတယ်။အခြားသံမဝန်ကြောင်းအလုပ်ရှိတဲ့စာရေးဆရာတွေအတွက်စာဝင့်နေရေးပြဿနာမရှိပေမဲ့စာရေးဆရာအဖြစ်တည်တံ့ရက်တည်တဲ့စာရေးဆရာတွေကတော့ရက်တည်နိုင်ရေးခက်ခဲကြောင်းစာရေးဆရာဥမောင်ရင်နိုင်ကပြောပြခဲ့ပါတယ်။ဟုတ်တယ်။အဲဒီဖုန်းဖုတ်တဲ့ကိစ္စပေါ့အဓိကတော့နော်အင်တာနက်မီဒီယာကထွန်းမှုလာတဲ့အတွက်စာဖတ်တာကိုနည်းသွားတယ်သို့တော့ကမ္ဘာမှာလည်းဟိုအင်တာနက်မီဒီယာကထွန်းမှုတာကြာပါတယ်ရေရှည်မှာတော့ဒီအင်တာနက်ကနေဖတ်တာလည်းဖုန်းပုတ်ပြီးဖတ်တာလည်းဆိုင်စာရွက်နဲ့ဖတ်တာကိုလည်းတရားပို့ပြီးတော့နှစ်သက်မြန်လို့တဲ့သဘောရှိပါတယ်ဒီအချိန်ကာလတစ်ခုကြာလွန်သွားတဲ့အခါကျရင်ဒီစာရွက်ပုံကဖတ်တဲ့အောင်ပြန်ပြီးတော့တန်ဖိုးထားလာကြားလိုက်မယ်စာပဲဘလို့စရာတော့အင်တာနက်မီဒီယာထွန်းမှုစာမျက်နှာပုံကဖတ်တာကိုနည်းတာပါဖတ်တာကိုလည်းသိစိတ်ဝင်စားကြအောင်စိတ်ဝင်စားမှုကြော်နေတော့စာပေညီလာခံတစ်ခုပြုလုပ်ခြင်းအပြင်စာပေပညာရှင်အများစုရဲ့မတူညီတဲ့အသွေးတွေနဲ့ညှိနှိုင်းမှုတွေပြုလုပ်ရတာဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံရဲ့စာပေလောကမှာအကျိုးကျေးဇူးများစွာရှိမှာဖြစ်ပါတယ်။ဒီလိုစာပေညီလာခံကိုမြန်မာနိုင်ငံမှာမကြမကြပြုလုပ်ပေးစေလို့ကြောင်းစာရေးဆရာဦးမောင်ခိုင်လက်ကပြောပြခဲ့ပါတယ်။ဘာသာတော့အခက်အခဲများရှိတာပါ။အဓိကတော့စာမှုကနည်းတယ်။စာနိုင်ငံရောအင်္ဂလိပ်ဘာသာနဲ့ပြုလုပ်တာကစာမှုကတန်းနဲ့ချီတော့ဒီမှာကြတော့မြန်မာဘာသာတစ်ခုနဲ့စာပြရတယ်အဲဆောင်ရွက်ရတယ်တကယ်ကိုရင်းဆိုရမင်းမျိုးသူရဲ့စာမှုကသူတသက်ရှာလို့ရတယ်စာမှုမဖြစ်ဘူးအဲလိုပေါ်ချတာရှိတယ်အဲတော့ဦးတို့မိခိုတဲ့မိသားစုတွေပေါင်းကြည့်တာဦးကခက်ခဲတာပေါ့နော်အဲလိုပေါ်ချတယ်စာပေညီလာခံကိုမြန်မာနိုင်ငံမှာ1969နှစ်မှတစ်ကြိမ်ပြုလုပ်ခဲ့ပြီးအခုညီလာခံဟာဒုတိယအကြိမ်ပေါင်းဖြစ်ပြီးစာပေညီလာခံဆွေးနွေးပွဲကိုဒီဇင်ဘာလ13ရက်နေ့ကနေ16ရက်နေ့အထိပြုလုပ်သွားမှာဖြစ်ပါတယ်